ဝင်ငွေကမိဖို့ကြောင့်စည်းရိတ်ကိုပဲကာမိတာဖြစ်တဲ့အတွက်ကြောင့်ဒီထက်ပိုပြီးတော့ဘလို့စ조사ရမလဲဆိုတာကိုနီးအမျိုးမျိုးကြံစခဲ့ရပါတယ်။ကြောင်းတက်ရင်နဲ့ရုံမျိုးစုံထိုးပြီးရောင်းလိုက်စက်ကူဘူးကပ်ပြီးတော့ဝင်ငွေရှာလိုက်နဲ့တက္ကသိုလ်စာမွေးပွဲတွေကိုအောင်ယုံပဲ조사နိုင်ခဲ့ပါတယ်။ကြောင်းတစ်ဖက်နဲ့အလုံးလုံးရင်ဝင်ငွေရှာနိုင်တယ်ဆိုတဲ့အပေါ်မှာပဲဂုဏ်ယူခဲ့ပါတယ်။အခုနောက်ပြန်ကြည့်လိုက်တဲ့အခါမှာတော့ဘဝအတွက်အထောက်အကူပြုခဲ့တဲ့အချက်အနေနဲ့အချက်6ချက်ကိုကျွန်မအသုံးသတ်မိပါတယ်။အလုပ်တစ်ခုကိုလုပ်တဲ့အခါမှာစိတ်မပတဘာလုပ်တဲ့အလုပ်တွေကကောင်းကျိုးရလေတိတ်မရှိပါဘူး။